ဒီကျွန်တော်နဲ့ပတ်သက်ပြီးတော့အဲ့လိုမျိုးနည်းနည်းနာမည်ထွက်တာမျိုးဘာညာမျိုးဆိုတာကြတော့လေဟိုလူဆိုတာတော့တွေ့တာတွေ့လာအများရင်တော့ဒါကတော့နာမည်ထွက်တတ်တာတော့ဒါသဘာဝပဲဟိုတချို့ကြတော့လဲအဲဒါကြိုက်နေကြတွဲနေကြပေါ့အဲတချို့ကြတော့လဲအာဒါတငယ်ချင်းပေါ့အဲ့လိုမျိုးမျိုးကတော့ရှိနေရပဲလေမာရီယိုကပုံစံအကုန်နဲ့ချစ်တာပုံစံအကုန်နဲ့ချစ်တယ်ဆိုတာလေငငယ်တဲ့အကူကြိုက်တဲ့မင်းသမီးလည်းဖြစ်နေတယ်အာကိုအမတယောက်နေတယ်လည်းချစ်တယ်အကုန်လုံးပေါ့နော်ချစ်တယ်အကုန်လုံးပေါင်းမျိုးမာရီယိုချစ်တာရန်ဝန်တာဝါရန်ဝန်တာဝါဆိုတော့အာကကြတော့လေဟိုမာကြီးကမာကြီးပုံစံမျိုးနဲ့သူယောက်ျားလေးကိုဟိုအများကြီးသူရွေးချယ်လို့ရတယ်ခွာအယောက်ျားလေးကိုအများကြီးရွေးချယ်လို့ရတဲ့တဲမှာမှတော့မဟုတ်ဘူးသူကအခုဒီတမိုင်းလေးတယောက်ကိုပဲချစ်မိနေတယ်ဆိုတော့ဒါဘာဖြစ်ဒါသူတကယ်ချစ်လို့ပေါ့နော်သူတကယ်ချစ်လို့ဒါဟိုတမိုင်းတယောက်ကိုသူချစ်သွားတာပေါ့ဆိုတော့အာဘာဖြစ်ကောင်းပါတယ်ကောင်းပါတယ်ဆိုတော့အာဟိုးရင်အထက်ဆိုင်ရခုနကပိုင်းလူတွေလည်းနားလည်လာပြီလက်ခံလာပြီဆိုတော့အဆင်ပြေပါတယ်ဟုတ်အာကျွန်တော်ကကြတော့လေဟိုမာယူကငငယ်လေးတည်းကြိုက်တာပေါ့နော်ငငယ်လေးတည်းကြိုက်တာအဲဟိုသူ့ကားတော်တော်များများကြည့်ဘူးတယ်အဲဟိုဘယ်လိုပြောမလဲဒါပေမဲ့ကိုကဟိုတစ်ချိန်လုံးယူပြီးတော့သိရမလားဟိုဟာဟိုตุ๊การิจี้ๆบาเรบาไอ้เหลียวนี่เราเราลงตลอดลงไม่ได้ปอนเนาะแต่กูไจ่เดอะกูเราตะคาเปียวอูบาดิเอซอกูอ่ะไจ่เดเอดังแม้ไอ้โห TikTok นี่บายมาสุแล้วตู้อกอ่ะไม่รู้กูเลยไอ้ตู้แฟนอกนี่อกลงเราฟอลโลว์หลุดทาสว่าตู้ปုံนี่เมียเอามาตู้ปုံนี่เมียเอาไอ้เหลียวนี่หลุดทาปอนเนาะเราอ่ะแหละแม้มันโหตึกไม่สั่นโหลเราตู้ตบอจ๋าอ่ามายะဟိုဒီတိုင်းပဲဝတ်ထားစားထားတာ main ကလေးလို့ဝတ်ထားစားထားတာလေဒါပေမဲ့သူ့စိတ်ကပြတ်သားတယ်အဲပြီးတော့ဟိုပြောလိုက်ရင်ဒဲတို့ကြီးပဲကွာသူမျက်နှာမှလည်းသူမထောက်သေးဘူးလားအဲပြောလိုက်ရင်ဒဲတို့ပဲပုံဝင်လင်းသမားပေါ့နော်အဲ့လိုမျိုးကျွန်တော်ကသူ့သဘောကြတာမာကြီးကတော့လူကြီးတယောက်အနေနဲ့ဆိုတော့သူ့ကိုရီးယားအငယ်ဆိုတော့သူဟိုစုံမစရာရှိတာစုံမရတယ်ပြီးရင်ဟိုတွေ့နေတဲ့အချိန်မှာကျွန်တော်တို့ဟိုပြောစရာရည်စရာတွေပဲကျွန်တော်တို့ပြောကြတယ်ကြံတဲ့ကိစ္စတော့ true true တော့မပြောဘူးပေါ့နော်အဲသူဒီတွန်ဝိုင်းနေတဲ့ပတ်သက်တဲ့အကြောင်းအရာတချို့တွေဆိုသူမသိဘူးလေအဲသူမသိဘူးဆိုတော့သူအဲ့ဒါလေးသူမေးတယ်မေးပြီးအော်အဲ့လိုလားအဲဒါအဲ့လိုမျိုးပေါ့အဲ့လိုပဲပြောဖြစ်တာဟုတ်ဆိုတော့ဒါတွန်ဝိုင်းနေတာဖြစ်တယ်ခက်ခဲတယ်ဒါမာယူဆိုတော့ဟုတ်ပြောပြပြတယ်ပြောပြပြတယ်ဆိုတော့ဟိုဘာဖြစ်ဖြစ်သူတို့ကြတော့မာယူတို့ကြတော့ဒီတိုင်းဝိုင်းနေရလည်းမဟုတ်ဘူးလေဒီ LGBT တိုင်းဝိုင်းနေရလည်းမဟုတ်ဘူးတိုင်းသူကသူဟိုရုပ်ရှင်မင်းသမီးဖြစ်နေတာဆိုတော့ဒီရာနဲ့ပတ်သက်တဲ့ဟာကိုသူအပေါ်ရန်လောက်ပဲသိချင်းသိမှာပေါ့နော်ဆိုတော့ဒီတွန်မိုင်းနဲ့ပတ်သက်တဲ့ဟာအတွင်းကြကြဒီတေးကိုသူမသိဘူးသူမသိတော့သူမေးတာပေါ့တချို့ရာကျော်ဟဲ့အဲ့ဒါဘလို့လဲဘယ်ဟာလဲအဲ့ဒါကိုလည်းပြောပြဆိုတော့တခါကြတချို့ဟာအရာကျော်အော်အဲ့လိုလားဟာကနေဟင်းကနေပေါ့နော်အဲ့လိုမျိုးလေးတော့ရှိရပါဟုတ်ဟုတ်ဘောဘလို့ထင်လဲအဲဘောဘလို့ထင်အဲဘောပြည့်စုံတာမျိုးဟာဘယ်ရလဲဘယ်ရလဲပြောလိုက်တယ်ဒါတပိုင်းမွေးတယ်တကယ်လည်းကြောက်ခါသာဆိုတော့အဲ့လိုမျိုးကိုယ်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 ကိုယ
ဟိုချစ်တယ်ချစ်တယ်ဆိုတာလေငငယ်တည်းကအခုမှမဟုတ်ဘူးအခုမှကြိုက်ပြီအခုမှချစ်တာမဟုတ်ဘူးအရင်ကလည်းချစ်တယ်အခုလည်းချစ်တယ်သူ့ဟိုကလူကြီးလူငယ်အကုန်ချစ်ကြတာများတယ်လေဆိုတော့ကျွန်တော်တငယ်ချင်းတွေဆိုလည်းချစ်တယ်ဆိုတော့ဟိုလူတွေကတော့တယောက်တစ်မျိုးပေါ့အကိုရဲ့သိရမလားကဲဆန်ကွေကတောက်ကြအခုအတွင်းနဲ့ကိုဆိုတော့ဟိုတချို့ကြောက်လဲအဲ
ဒါကြိုက်နေကြတွဲနေကြပေါ့အဲတချို့ကြတော့လေအာဒါတငယ်ချင်းပေါ့အဲ့လိုမျိုးကတော့ရှိနေရပဲလေအဲအဲ့ဒီပုံမှာကျွန်တော်တို့နှစ်ယောက်ကတော့ဟိုအခုလူတွေထင်နေသလိုတော့မဟုတ်ဘူးပေါ့နော်အဲချစ်တာတော့ချစ်တယ်သူလည်းကျွန်တော်တို့ကိုချစ်သလိုအာကျွန်တော်လည်းသူ့ကိုချစ်တယ်ဟလာပါပဲဟုတ်မာရီယိုကပုံစံအကုန်နဲ့ချစ်တာပုံစံအကုန်နဲ့ချစ်တယ်ဆိုတာလေငငယ်လေးကကိုကြိုက်တဲ့မင်းသမီးလည်းဖြစ်နေတယ်အဲပြီးတော့သူ့ရဲ့ဒီမျက်နာအချိုးစားကအစကွာအကုန်လုံးကကျွန်တော်ကြိုက်တဲ့ပုံစံမျိုးဆိုတော့လေအဲကိုအမတယောက်နေလေလေချစ်တယ်အကုန်လုံးပေါ့နော်အချစ်တယ်အကုန်လုံးပေါင်းမျိုးမာရီချစ်တာအချစ်တယ်အကုန်လုံးပေါင်းမျိုးတော့မာရီချစ်တယ်ဟုတ်မာရီကကိုယ့်ရဲ့အိမ်ထဲမှာခေါ်ပြီးတော့လာတာကိုဆက်ဆက်ရေးဆိုတော့လေဟုတ်ကြတော့ကိုယ်ကိုခေါ်လာအတောင်ကသူနဲ့အဲမိုင်းနဲ့အပြင်သွားတဲ့အချိန်ပေါ့မိုင်းနဲ့အပြင်သွားတဲ့အချိန်ကျွန်တော်အိမ်ကိုဖုန်းဆက်တာပေါ့ဖုန်းဆက်တဲ့အချိန်မှာကျွန်တော်ကအိမ်ပါဆိုရင်ကျွန်တော်ကတော့ကျွန်တော်ဘလောက်ကြည့်ပဲဟိုယောက်ျားပုံနဲ့တူတူလေအိမ်ရလူတွေကနဲ့စကားပြောနေကျွန်တော်ကမိနဲ့ပြောနေချာဆိုတော့သူကကြားသွားကြားသွားပြီးတော့အဲသူကအဲ့လိုမျိုးလေးလိုက်ခေါ်တာပေါ့နော်အဲ့လိုမျိုးဟိုရင်းနှီးသမှုပေါ့နော်အဲ့လိုမျိုးတောင်ကျွန်တော်ဘူးမှမခေါ်ဘူးလေအဲ့ဒါကကြတော့ဟိုသူကကျွန်တော်နဲ့ကြားရင်းနှီးမှုပေါ့ဟုတ်ပါရတာတော့မိမိလိုပဲခေါ်တာပေါ့မိမိလိုပဲခေါ်တာအဲ့ကြတော့အိမ်ထဲမှာခေါ်တော့လိုလျောတာမျိုးတွေ့ရတယ်အိမ်ထဲမှာကြောက်တာကိုယ်ရခြင်းဖြစ်တယ်လို့ပြောဟုတ်တယ်ဟိုအိမ်ထဲမှာကိုတိတဲ့တငယ်ချင်းတော်မှာတုံတိတ်မရှိဘူးလေအဲတုံတိတ်မရှိဘူးအိမ်ကလူတွေပဲဒါမိသားစုဝင်တွေပဲခေါ်ရနေမယ်ဆွေမျိုးတွေပဲခေါ်ရနေမယ်ဆိုတော့ဘယ်လိုပဲဖြစ်ဖြစ်ဟိုတာမန်ရင်းနှီးမှုမဟုတ်တော့ဘူးပေါ့နော်တရားတရားပို့ပြီးနှွေးထွေးတယ်အဲအဲ့လိုမျိုးဆက်ဆံရေးမျိုးဖြစ်သွားတာပေါ့ဟုတ်ဟုတ်ဒီမှာပဲဆော့ဖြစ်တယ်ဟိုတပတ်5ရက်လောက်တော့ရအောင်တော့ဆော့တော့ဘူးเนาะဟုတ်ရှင်ကဒါကြောင်ကြောင်နဲ့မြို့တိနှစ်လန်ထဲမှာရှိရပါဘူးเนาะဗေဒါပါဟုတ်အဲ့ဒါဆိုတော့ဘလောက်ထိ body ကိုကဟာဘာလို့ကအဓိကတော့လေဟိုကျွန်တော်တို့ကဟော်မုန်းတွေထိုးတာဖြစ်တဲ့အတွက်ပုံမှန်ထက်အစီတက်တာပိုလွယ်တာအစီတက်တာပိုလွယ်တော့ခန္ဓာကိုယ်ကျွန်တော်ဟိုလိုမျိုးအကြီးလေးဖြစ်နေတာမဟုတ်ဘူးနည်းနည်းလေးဝစားဝင်ကြည့်ပြောရှုပြောပေါ့အဲအလောက်နဲ့နည်းနည်းလေးကိုပါတာကိုဟိုကျမကြီးလေးကောင်းနေအဆင်ပြေဘူးလို့တော့ကျွန်တော်အဲ့လိုပဲရွယ်ထားလွယ်ပေါ့ပွားပဲစော့တယ်ဟုတ်ရစစ်ပတ်တော့လောက်ပွားပါ့ဗျာအဲ့လိုအလောက်ကြီးမစော့ဟောချစ်သူကမကြိုက်ဘူးလေအဲ့ဒါဟာသူတော့ဝါလို့ချစ်တာအဲ့လိုတော့မဟုတ်ဘူးအဲချစ်သူကဘာပြောလဲဆိုတော့ဘလိုပဲဖြစ်ဖြစ်ပေါ့နော်ဒီလိုပုံစံမဟုတ်ခဲနဲ့မိန်ကလေးပုံစံဖြစ်သွားရင်လည်းဘလိုပုံစံဖြစ်သွားချစ်နေမှာပေါ့နော်ဆိုတော့ရန်ကြီးအခုဆိုလဲဟော်မုန်းတွေဆိုလဲမထိုးပါနဲ့တော့ပေါ့မထိုးပါနဲ့တော့ရက်တင်တလောက်တော့ရက်လိုက်ပါပေါ့နော်ဒီလိုပုံစံမဟုတ်ဘဲနဲ့မိန်ကလေးပုံစံဖြစ်သွားရင်လည်းသူချစ်တယ်ပေါ့ဆိုတော့ရန်ကြီးဟောမဖြစ်တော့ကိုကိုကျမ်းမအေးကောင်းမှုပဲသူကအဓိကပြောချင်တာလေသူကကျမ်းမအေးကောင်းနေအဓိကကျမ်းမဘူးအရေးကြီးရယ်ဆိုတော့ဟိုအခုဆိုဂျင်းဆိုလဲပေါ့ပပါလေးပဲကိုစော့ရယ်ပေါ့နော်ကိုဖြစ်နေလို့ပဲချစ်တာကိုဖြစ်နေလို့ချစ်တာတဲ့အားလုံးပဲစိတ်ချမ်းသာရင်ကိုကျမ်းမချင်းပေါင်းနေပြည့်စုံကြပါစေအဲ့လိုမျိုးပေါ့နော်ဟိုဘလိုပဲဖြစ်ဖြစ်အဲ့လိုမျိုးကျွန်တော်ထင်တယ်ပဲဖြစ်ဖြစ်မထင်ဘူးပဲဖြစ်ဖြစ်အဓိကတော့ဟိုမာကြီးကိုမုံမုံစေခြင်းပေါ့နော်ကြားရရမယ်ဟုတ်ဘယ်လိုကြောင့်မာကြီးကိုမုံစေခြင်းလဲမုံစေခြင်းဆိုတာတချို့ကြောက်လဲဟိုပေါ့ဘယ်လိုပြောမလဲ LGBT ခစားလို့ LGBT တွေနဲ့တသက်တယ်ဘာညာအဲ့လိုမျိုးလဲထင်ပါလဲစိုးတာလေဆိုအတန်ရှင်းယူရဖြစ်မှာစိုးလို့လေအဲ့လိုမျိုးဆိုတော့သူလည်းသူကသူနေသူလည်းသူကသူနေတာပါမိုင်းလည်းသူကသူနေတာအဲ့အဓိကသူ့နာမှာရှိတဲ့ဟိုသူ့ဖန်တွေဆိုတော့တွန်ဝိုင်းလေးလည်းအများကြီးရှိရလေအတွန်ဝိုင်းနေအများကြီးဆိုတော့သူအကုန်လုံးအဲ့လိုပဲချက်တယ်အဲအကုန်လုံးကလည်းသူ့ကိုချက်သလိုမိုင်းကလည်းအကုန်လုံးကိုချက်တယ်အဲ့အဲ့လိုမျိုးလေးပေါ့ဒါပေမဲ့တချို့လူတွေရဲ့အမြင်မှာကြတော့လေအဲ့အဲ့လိုလေးဖြစ်နေတော့အားကြောင့်ပါမိုင်းကိုစားလေးပြောနေတာဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်